င်ပရိသတ်များအားလုံးပဲမင်္ဂလာပါခင်ဗျာကျွန်တော်တို့ကြည်သက်သတင်းချန်နယ်မှာဒီကနေ့အောက်တိုဘာလ29ရက်နေ့နောက်ဆုံးရသတင်းများကိုတင်ဆက်ပေးသွားမှာဖြစ်ပါတယ်သတင်းတင်ဆက်မှုလေးမစတင်မီကျွန်တော်တို့ရဲ့ channel လေးကို like and subscribe လုပ်ထားဖို့နဲ့သတင်းတင်ဆက်မှုလေးကိုဆုံးတိကြည့်ရှုနားဆင်ပေးဖို့မြေတားရက်ခံအပ်ပါတယ်ခင်ဗျာအခုတကပထမဦးဆုံးအနေနဲ့တင်ဆက်ပေးခြင်းတဲ့သတင်းကတော့စပကွန်လာကျုံနဲ့ကလေးနေပညာတက္ကသိုလ်ကစစ်သားတချို့ပြစ်ခတ်ခံရပြီး3ဦးသေဆုံးတဲ့သတင်းကိုတင်ဆက်ပေးကြပါတယ်စကိုင်းတိုင်းထပ်ပိုင်းကလေးမျိုးနဲ့တောင်ပိုင်းတရားဝရီကျေးဝါနာမှာစပကွန်လာကျုံနဲ့စကောင်းစီတပ်သားတွေလင်းငိုင်ပြစ်ခတ်ခံရပြီး3ဦးသေဆုံးတယ်လို့ဒေသခံတွေစီကသိရပါတယ်အော်တိုဘာလာ29ရက်နေ့ဒီကနေ့မနက်10:00နာရီဝန်းကျင်ကကလေးနေပညာတက္ကသိုလ် GTC ကျောင်းမှာတက်ဆွဲနေတဲ့စကောင်းစီတပ်သား10ဦးဝန်းကျင်ဟာတရားဝရီရွာထိုင်းမှာရှိတဲ့ဆန်ဆက်တီစီဖွဲ့ချုပ်မှုထွက်လာချိန်ပြစ်ခတ်ခံခဲ့ရတာလို့ဆိုပါတယ်9ဦးထိ3ဦးသေတာသိကြပါတယ်ကိုဘကမိုင်းကတ်ထောင်ရင်အိုက်ကောင်းနေနဲ့တွေ့လို့ဦးအောင်ပြစ်ခဲ့တာဆန်ဆန်နေရမှာစပကွန်နေပါတယ်လာကျုံတာဘာလို့ပို့လဲမသိဘူးသူတို့လေ့ကျင့်ရင်လို့ပို့နေမှာလို့တပ်ဖွဲ့နဲ့နှိစက်သူတွေကပြောပါတယ်ပြက်ကတ်ခံရပြီးနောက်ဒေဆုံသွားတဲ့စစ်သားလောင်း3လောင်းကိုခင်းနေရမှာထားခဲ့ပြီးသူတို့ကိုင်းဆောင်တဲ့တနတ်တင်နဲ့ဒံယာရတပ်သား2ဦးကိုတော့ကြံရှိတဲ့တပ်သားတွေကပြန်တည်သွားတယ်လို့ဆိုပါတယ်ပြက်ကတ်မှုပြပြီးနောက်ကလေးတကားစတပ်တွေကနေစကားလေးစီထွက်လာခဲ့ပြီးအဲ့ဒီထက်ကစင်းရင်အား20ကျော်စီတင်ဆောင်လာတဲ့စကားနှစီနဲ့ဒရုန်းတွေတင်ဆောင်လာတဲ့ဂါဒစီတို့ဟာ GTC အကြောင်းနဲ့ဝင်ရောက်သွားတယ်လို့ဆိုပါတယ်ကလေးမျိုးနဲ့မှာအပြန်လန့်အလဲငိုက်ပြက်ကတ်မှုတွေမကြာခဏဖြစ်ပွားလိမ့်ရှိပြီးနှစ်ဖက်ဒေဆုံမှုတွေလည်းရှိနေကပြီးခဲ့တဲ့ August 20ရက်နေ့ကလည်းစကန့်ဂျီဝါနာမှာစကောင်းစီစစ်ကြောင်းနဲ့တိုးပြီး CNDF ကရဲဘော်တအူဖမ်းဆီးတပ်ဖြတ်ခံခဲ့ရတယ်လို့သိရပါတယ်။နောက်ထပ်တမတ်တင်ဆက်ပေးခြင်းတဲ့သတင်းကတော့ချောင်းမှာတိုက်ပွဲပြင်းထန်နေပြီးစစ်တပ်ကထိခိုက်မှုများရှိတာကြောင့်လေချောင်းတန်ချက်ကကားများနဲ့ပါအုံပြုစစ်ကြောင်းထိုးမီးရှို့နေကဂျီဝါ30ကျော်မှတောင်းနေချီတဲ့ပြည်သူများထွက်ပြေးနေရတဲ့သတင်းကိုတင်ဆက်ပေးကြပါတယ်။မကွေးတိုင်းချောင်းမြို့နယ်မှာတိုက်ပွဲပြင်းထန်နေပြီးအကြံဘတ်စစ်တပ်မှထိခိုက်မှုများတာကြောင့်လေချောင်းနဲ့တန်ချက်ကကားများပါအုံပြုပြီးစစ်ကြောင်းထိုးမီးရှို့နေကကျေးဝါ30ကျော်မှတောင်းနေချီတဲ့ပြည်သူများဘယ်လိုရသူထွက်ပြေးနေရတယ်လို့ဒေသနေပြည်သူများကပြောဆိုပါတယ်။ပြီးခဲ့တဲ့အော်တိုဘာလ25ရက်နေ့ကစတင်ပြီးချောင်းနှုံးနယ်အတွင်းမှာစစ်ကြောင်းထိုးနေတဲ့ဂျမ်ဘတ်စစ်တပ်နဲ့တော်လိုင်းတပ်ဖွဲ့များထိတွေ့တိုက်ပွဲဖြစ်ပွားခဲ့ပြီးတော့ဂျမ်ဘတ်စစ်တပ်မှထိခိုက်ဒေဆုံးမှုတွေများပြားခဲ့ကြောင်းအဆိုပါတိုက်ပွဲဖြစ်ပွားပြီးနောက်အော်တိုဘာလ26ရက်နေ့မှာဂျမ်ဘတ်စစ်တပ်ကလေချောင်းနဲ့တန်ချက်ကကားများပါအုံပြုပြီးတော့အင်အား600ကျော်နဲ့ကျေးဝါများကိုဝန်းရောက်စီးနင်းနေခြင်းဖြစ်ကြောင်းသိရပါတယ်။အဆိုပါဂျမ်ဘတ်စစ်တပ်စစ်ကြောင်းထဲမှာချောင်းနှုံးနယ်ခါလဲရ73နဲ့မကွေးလက်တပ်မှစစ်သားများပါဝင်ပြီးကန်ချီကုန်းရွာမှာပြူစော်တီများနဲ့လမ်းပြဖြစ်ပါဝင်လာကြောင်းအဆိုပါစစ်ကြောင်းကဒီကနေ့အော်တိုဘာလ29ရက်နေ့မှာနေဝဲတော်ခြေဝါကိုမီးရှို့ဖျက်ဆီးနေပြီးအနီးနားခြေဝါမှာပြည်သူပိုင်နေများကိုလည်းဝင်ရောက်မှွေနောက်ကတံပိုးကြီးပြည်စည်းတွေကိုပေါက်တွင်းခိုးယူနေတာကြောင့်ခြေဝါ30ကျော်မှတောင်းနေချီတဲ့ပြည်သူများဘေးလွတ်ရာသို့ထွက်ပြေးနေရတယ်လို့သိရပါတယ်စစ်ကွဲတွေစစ်ကြောင်းထိုးတဲ့အချိန်မှာ PDF တင်းနဲ့တိုက်ပွဲဖြစ်တာမနိုင်တော့မကွေးလက်တက်ကနေခေါ်ပြီးလေရင်နေနဲ့ပုံကျဲတယ်ပုံကျဲတော့ရွာမှာ56ရင်လောက်ထိတယ်ပြီးတော့လေရင်ပြန်သွားတဲ့အချိန်မှာသူတို့ဘက်ကအကြဆုံးများတယ်ဆိုပြီး26ရက်နေ့မှာတန်ချက်ကကားတွေနဲ့လာတယ်ဖြစ်တာက25ရက်နေ့ဖြစ်တာဖြစ်တဲ့နေ့မှာပဲသူတို့ကလေရင်ပြစ်ကူခေါ်တယ်သူတို့ရှုံးတော့25ရက်နေ့မှာတင်ကားတွေနဲ့လာပြီးတော့မှွေတယ်ဒီနေ့ဆိုရင်နေရွယ်တော်ရွာကိုသူတို့မီးရှို့ဖျက်ဆီးလိုက်ပြီးအခုနေရွယ်တော်ရွာတွေမကဘူးပပက်လက်ကဂျေးဝါပေါင်း30ကျော်လောက်ကဘိုက်ကြီးတွေရောလူကြီးတွေရောကလေးတွေရောအကုန်လုံးထွက်ပြေးနေရတယ်ထွက်ပြေးနေရတာကိုလိုက်ပြနေတာဒေါတွေတောင်တွေထဲမှာထွက်ပြေးနေရတာနေရွယ်တော်နဲ့ပပက်လက်ရွာတွေကိုအကုန်လုံးစစ်ချောင်းထိုးလိုက်မှွေပြီးတံပိုးရှိပစ္စည်းတွေယူပြီးရင်မီးရှို့တယ်စပေးချောင်းတွေကိုတော့တနတ်တင်နဲ့လိုက်ပြတာပြေးနေရတဲ့သူတွေကမွေးကနေဖွားကနေမျိုးသမီးတွေလည်းပါတယ်ပြီးတော့လုံးဝလမ်းမရှောင်းနိုင်တဲ့ဖွားကြီးတွေလည်းပါပါတယ်အရီလူတွေပါရှောင်းနေရတာနေဝဲတော်ဆိုရင်မိသားမလူတွေပါသွားလားမပါသွားလားအတိပြုလို့မရသေးဘူးဒီမနက်ရှုံနေတာဆိုတော့ပြည်သူတွေအနေနဲ့လည်းဝင်ကြီးလို့မရဘူးလို့ဒေသနေပြည်သူတအူးကပြောဆိုပါတယ်နောက်ထပ်တစ်မှတ်တင်ဆက်ပေးခြင်းတဲ့သတင်းကတော့တန်တလန်မြို့မှာချင်းလန်စိုးရကာကွယ်ရေးတပ်ဖွဲ့ကတင်ပိုက်ထားတဲ့တစကန်အများစုပြန်လည်လက်လွတ်လိုက်ရတဲ့သတင်းကိုတင်ဆက်ပေးကြပါတယ်ချင်းပြည်နယ်ထန်တလန်မြို့တိုင်းတိုက်ပွဲမှာချင်းလန်အစိုးရကာကွယ်ရေးတပ်ဖွဲ့ကတင်ပိုက်ရရှိထားတဲ့အကြံဘတ်စကောင်းစီတပ်စခန်းအများစုကိုပြန်လည်လက်လွတ်ခဲ့ရတယ်လို့သိရှိရပါတယ်။ချင်းလန်အစိုးရကာကွယ်ရေးတပ်ဖွဲ့ကတင်ပိုက်ထားတဲ့တပ်စခန်းများကိုပြန်လည်ရရှိနိုင်ရန်အတွက်အကြံဘတ်စကောင်းစီကအင်အား200ကျော်နဲ့ထိုးစစ်ဆင်လာခဲ့ခြင်းဖြစ်ပါတယ်။အခုလက်ရှိထန်တလန်မြို့မှာချင်းလန်အစိုးရကာကွယ်ရေးတပ်ကတပ်စခန်းအလုံးနီးပါးကိုပြန်လည်လွတ်လိုက်ရတယ်။စုစုပေါင်း၄ခုလောက်ရှိမယ်။အခုအော်တိုတောင်ကုန်းတစ်ခုကိုပဲချင်းလန်အစိုးရကာကွယ်ရေးတပ်ကထိန်းချုပ်ထားတယ်။ဟာကာကနေစကုလာတဲ့စကောင်းစီတပ်စစ်ကြောင်းလဲထန်တလန်မြို့ထဲဝင်နိုင်ပြီလို့မြေပြင်သတင်းရင်းမြစ်များကပြောဆိုခဲ့ပါတယ်စကောင်းစီတပ်ကအော်တိုတပ်စခန်း C3C2 အပါအဝင်ခြားတပ်စခန်းတို့ကိုထပ်မံရရှိထားပြီးလက်ရှိချိန်ထိတန်တလန်မြို့မှာတိုက်ပွဲဆက်လက်ပြင်းထန်နေဆဲဖြစ်တယ်လို့သိရပါတယ်တန်တလန်မြို့ကိုပြန်လည်ထိန်းချုပ်ဖို့စကောင်းစီဘက်ကလေကြောင်းနဲ့ပြင်းပြင်းထန်ထန်တိုက်ခိုက်နေပြီးမြေပြင်မှာထိုးစစ်ဆင်တွေကဟာကာမြို့မှာလက်နက်ကြီးများနဲ့လည်းနေစဉ်ပစ်ကူပေးနေကြောင်းသိရပါတယ်နောက်ထပ်ထပ်တင်ဆက်ပေးခြင်းတဲ့သတင်းကတော့နာခံကိုဘုံကျဲနေတဲ့စတက်လေရင်ကိုတရုတ်ပစ်ခတ်တယ်ဆိုတဲ့သတင်းကိုတင်ဆက်ပေးကြပါတယ်ဒါအောင်မျိုးသားလုံမြောက်ရေးတက်မတော်တင်းနယ်လေထိန်းချုပ်ထားတဲ့ဒီဦးမြမနဆက်နဂမ်းမြို့အားဘုံကျဲရန်လာရောက်တဲ့စကောင်းစီတိုက်ရဲတိုက်လေရင်တစ်စီးကိုဒီကနေ့မနက်အစောပိုင်းမှာတရုတ်ဘက်ကချိန်ချောက်ပစ်ခတ်ခဲ့တယ်လို့သိရှိရပါတယ်။နဂမ်းမြို့ပေါ်သို့ဒီကနေ့မနက်9နာရီခွဲခန့်မှစတင်ကရှစ်ကြိမ်ခန့်ပြန်တန်းနေတဲ့ဂျာဖိုက်တာ
နေဆက်အနီကလာချင်းကြောင့်တရုတ်စစ်တပ်ကမြေပြင်ကနေစစ်မှတ်ပြပစ်ခတ်ခဲ့တယ်လို့နိုင်ငံမျိုးကအမျိုးသားတဦးကဆိုပါတယ်။တိုင်လေးရင်ကနိုင်ငံကနေတရုတ်ဘက်ကိုဦးတည်ပြီးပြန်လဲတဲ့အချိန်မှာတရုတ်ပိုက်နယ်ထဲမဝင်ရောက်နိုင်အောင်တရုတ်စစ်တပ်ကပြန်ပစ်တယ်။တရုတ်ဘက်ကဒရဇတ်ပစ်တော့လေရင်က9မိနစ်ချာဆိုပြန်လာတယ်။တရုတ်ကထပ်ပစ်တဲ့အချိန်ချင်းပဲလို့ဆိုပါဒေသခံကပြောဆိုပါတယ်။နိုင်ငံလုံးနဲ့ထိစပ်နေတဲ့တရုတ်နိုင်ငံနောင်တောင်မြို့အခြေဆိုင်နယ်စပ်မှာတပ်ဖြန့်ထားတဲ့တရုတ်စစ်တပ်ကပြစ်ခတ်ခဲ့ခြင်းဖြစ်ပြီးမြန်မာဘက်သို့ကြီးများကြားရောက်မှုရှိနိုင်တယ်လို့၎င်းကစပ်ပြောပါတယ်။ဂျမတီးယားတလောက်ကမူဆယ်ကုံသွဲရေးစုံပတ်စကောက်စီလေးရင်နဲ့ကင်းလဲပြန်တန်းနေတဲ့တော့တရုတ်နိုင်ငံဘက်ကလေကြောင်းရန်ကာကွယ်ရေးနဲ့ပြန်လည်ပြစ်ခတ်တာမျိုးတွေလှုံ့ဆော်တာမျိုးရှိတယ်လို့ DNL ပြန်ကြားရေးတာဝန်ခံလူရည်ဦးကဆိုပါတယ်။စကောက်စီတားဒီကနေ့မနက်၈နာရီခန့်မှာနိုင်ငံမျိုးအရှိတ်တမိုင်းကွာမှာရှိတဲ့စကန်တက်ကုန်းနဲ့လွယ်စာကျေးဝါနီးတို့ဘုံသုံးလုံးကျဲချတိုက်ခိုက်ခဲ့တယ်လို့နိုင်ငံနဲ့ထိစပ်နေတဲ့ကချင်ပြည်နယ်မဝင်းကြီးမြို့ကိုလည်းဘုံလေးလုံးကျဲချခဲ့ပါတယ်။ဒဇယ်နှစ်ခုဆက်စင်ရေးတနေ့ပြတဲ့ဒီကနေ့မှာအကြမ်းဖက်စစ်တပ်ဟာရှမ်းမြောက်မြို့များကိုလေကြောင်းကနေဘုံကျဲလျက်ရှိတယ်လို့ဒီမနက်စောပိုင်းကလည်းမြန်မာမျိုးသားဒီမိုကရက်တစ်မဟာမိတ်တပ်မတော် MNDA ထိန်းချုပ်ထားတဲ့ကိုကမ်းမြို့တော်လောက်ကန်ရဘုံကျဲခဲ့ခြင်းကြောင့်ပြည်သူလေးဦးထိခိုက်ဒဏ်ရာရရှိခဲ့ပြီးဟိုတယ်များနေအိမ်အများပြားနဲ့လမ်းများထိမှန်ပျက်စီးခဲ့ကြောင်းကိုကမ်းတပ်ကထုတ်ပြန်ခဲ့ပါတယ်။ဒါပြင်ညောင်မမိတ်သုံးဘွဲ့ထိန်းချုပ်ထားတဲ့မျိုးရွာများအနေနဲ့ရခိုးခါလေကြောင်းတိုက်ခိုက်မှုကိုအထူးသတိပြုရန်လည်းတင်းနယ်တွေဘွဲ့ဝင်များကသတိပေးထားကြပါတယ်။နောက်ထပ်တမန်တင်ဆက်ပေးခြင်းတဲ့တင်ကတော့ဒီလဲမှာဖန်ခန့်ရတဲ့ဒေါ်လန်ရေးဖွဲ့ဝင်၄ဦးမီရှိုတပ်ဖြတ်ခံရတဲ့တင်ကိုတင်ဆက်ပေးကြပါမယ်။မကွေးတိုင်းဒီလဲမျိုးနဲ့ဂျာခဲရွာကိုယမနေ့အော်တိုဘာလ26ရက်နေ့မနက်ပိုင်းအကြမ်းဖက်စစ်တပ်ကအလဲငိုက်စီးနှင်းမှုမှာဒေါ်လန်တပ်ဖွဲ့ဝင်၅ဦးတပ်ဖြတ်ခံခဲ့ရပြီးတော့၄ဦးရဲ့ရုပ်လောင်းများဟာမီရှိုခံထားရပါတယ်။ဒီလဲမျိုးမှာထွက်လာတဲ့စစ်တပ်နဲ့ပြူစောတိအင်အား60ပါစစ်ကြောင်းဟာမျိုးရဲတောင်ပတ်၄မိုင်ကွာဂျာခဲရွာကိုမနက်၄နာရီခွဲမှာဝန်းရောက်စီးနှင်းစဉ်ရွာနောက်ပိုင်းမှာလုံခြုံရေးခင်းဆောင်နေတဲ့ဒေါ်လန်တပ်ဖွဲ့ဝင်၄ဦးအငိုင်းမိပြီးဖမ်းဆီးခံခဲ့ရပါတယ်။၎င်းတို့ဟာအသက်30နဲ့40ကျော်အရွယ်များဖြစ်ကြတဲ့ကိုတန်းစိတ်မင်း၊ကိုမျိုးကျော်၊ကိုမင်းသူနဲ့ကိုဝင်းဆန်းဦးတို့ဖြစ်ကြပြီးတော့အသက်30အရွယ်ကိုနေဆန်းဝင်းဆိုသူဟာလည်းရွာပြင်လေခွင်းထဲမှာပြစ်တက်ခံခဲ့ရပါတယ်။စစ်ကြောင်းဝင်ရောက်ချိန်မှာဂျေးဝါထဲမှာပိမိချန်ရင်းနေတဲ့ဒေသခံများရဲ့ပြောဆိုချက်အရဗန်းမိသွားသူများကိုအရှင်လက်လက်မီးရှို့တပ်ဖြတ်ခြင်းဖြစ်နိုင်တယ်လို့တော်လိုင်းအင်အားစုများကမှတ်ချက်ပြုပါတယ်။ဖမ်းဆီးပြီးတော့တိမ်မကြခင်ချိန်မှာမိခိုးတွေဥပီးထွက်လာတယ်။အဲဒီချိန်မှာဒေသခံတွေကအများကြီးရွာထဲမှာကြံသေးတယ်။ထွက်မပြေးနိုင်သေးတဲ့ကြံနေတဲ့ဒေသခံတွေကကြားတယ်။မိခိုးတွေကိုမြင်တယ်မီးခိုးထွက်နေတဲ့အချိန်မှာအော်တန်တွေငဲတန်းပေါင်းအော်ရဲတန်တွေကိုဒေသခံတွေကကြားရတာလို့ဆိုပါတယ်။သူတို့စစ်တပ်ကပြန်သွားပြီးတွားကြည့်လိုက်တဲ့အချိန်မှာအလောင်းလေးလောင်းကမီးလောင်လို့ကျွမ်းထားတဲ့အလောင်းတွေကိုတွေ့ရတာလို့ရော်တော်လန်ရေးတပ် WIA ဒီလက်မှတခင်စော်ကပြောဆိုပါတယ်။အိုင်းနဲ့မနှမ်းမှာပဲအစိုးပါဂျမက်စစ်တပ်စစ်ကြောင်းကပြန်ထွက်သွားပြီးနောက်ဒေါ်လန်ရေးအင်အားစုများကရွာတွေကိုဝင်ရောက်ကြီးရှုပ်ရမှာရုပ်စင်းတရံတောင်မပြည့်ပြင်းတော့တဲ့မီးရှို့ခံထားရတဲ့ရုပ်လောင်းလေးခုကိုလုံခြုံရေးကင်းတဲ့နေဝင်ချင်းမှာတွေ့ရှိခဲ့ရခြင်းဖြစ်ပါတယ်။ဒါပေမဲ့ကိုနေဆန်းဝင်းရဲ့ရုပ်လောင်းကိုတော့မီးမရှို့ထားလို့ဆိုပါတယ်။တပြက်ခံရတဲ့ဆိုပါ9ဦးဟာပြည်သူ့ကာကွယ်ရေးတပ်မတော် PDM မှာတူဂျေးဝါပြည်သူ့ကာကွယ်ရေးဖွဲ့ပါကဖားမှာ၄ဦးတို့ဖြစ်ကြတယ်လို့သိရပါတယ်။မျိုးနဲ့မလမကမရှိတဲ့ဂျာခဲရွာကိုစစ်တပ်ကရခင်ကလည်းဝင်ရောက်စီးနှင်းလေရှိပြီးထိုးချိန်များမှာစစ်တပ်ကထိခိုက်မှုများရှိကရခိုးချိန်မှာလင်းငိုက်ဝင်ရောက်စီးနှင်းခြင်းဖြစ်တယ်လို့ခံခေါ်ခဲ့ရင်ပါကဖားတာဝန်ခံဆရာကျော်ကပြောပါတယ်။ဂျာခဲဂျေးဝါမှာပြန်ဆုတ်သွားတဲ့ဂျမ်ဘတ်စစ်ကြောင်းကိုလည်းဒေသကာကွယ်ရေးဖွဲ့များကဒရုန်းနဲ့တိုက်ခိုက်ခဲ့ရာစကောင်းစီဘက်ကထိခိုက်ဒဏ်ရာရသူများရှိတယ်လို့တော်လိုင်းအင်အားစုများဘက်ကဆိုပေမဲ့စတပကထိခိုက်တိုက်စုံမှုချင်းနေနဲ့ပတ်သက်ပြီးတိကျတည်ပြနိုင်ခြင်းတော့မရှိသေးပါဘူး။ဂျာခဲရွာကိုနိုင်ပိုင်းစင်းနေမှုပြီးဒေသခံအမျိုးသား၃ဦးထက်မနည်းကိုလည်းစတကဖမ်းဆီးခေါ်ဆောင်သွားရာဒီကနေ့အော်တိုဘားလ29ရက်မွန်လွဲချိန်ထိဆက်သွယ်ပြတ်တောက်နေဆဲဖြစ်တယ်လို့ဒေသနေတော်လိုင်းအင်အားစုများကဆိုပါတယ်။ဂျာခဲရွာဒေသခံများဟာအစိုးပါစစ်ကြောင်းရန်ကိုကြောက်ရွံ့တာကြောင့်နေရက်မပြောင်းရဲသေးပဲဘေးလို့ရတင်းလျှောက်နေဆဲဖြစ်တယ်လို့ဆိုပါတယ်။ဂျာခဲရွာကိုဝင်ရောက်စင်းနေတဲ့စစ်ကြောင်းမှာဒီလင်းမျိုးပေါ်မှာဂါလာရှိကြတက်ဆွဲထားတဲ့အမှတ်51ခြေလင်းတဲရဲမှာစကောက်စီတပ်ဖွဲ့ဝင်အများစုနဲ့စစ်တပ်ကလက်နက်တပ်ဆင့်ပေးထားတဲ့ပြည်သူစစ်လို့ခေါ်တဲ့ပြူစောတိများပါဝင်တယ်လို့တော်လိုင်းအင်အားစုကပြောပါတယ်။ချင်းစကိုင်းတိုင်းနဲ့နန်းမိတ်ချင်းထိစပ်နေတဲ့မကွေတိုင်းမြောက်ပိုင်းကံကောထီလင်းစောကြောက်တုစားတဲ့မျိုးနယ်များပါဝင်ရာရော်ဒေတာဟာလက်နက်ကန်ကုကံမှုအကောင်းရာဒေတာဖြစ်ပြီးတော့တော်လိုင်းအင်အားစုများကဂျေးဝါအများစုမှနေမြေစုမှုထားပါတယ်။နောက်ထပ်တမတ်တင်ဆက်ပေးခြင်းတဲ့တင်ကတော့ဖန်စီထိန်ထိန်ထားတဲ့တင်တောက်နှစ်ဦးကို KIA ပြန်လုပေးဆိုတဲ့တင်ကိုတင်ဆက်ပေးကြပါတယ်။ကချင်လူလိုက်တမတော် KIA ဖမ်းဆီးထားတဲ့ဘာကန့်အခြေဆိုင်တရင်တောက်ကိုတာလင်းမောင်နဲ့ဂုံအောင်ရိုးတို့နှစ်ဦးကို KIA ကပြန်လို့ပေးလိုက်ပါတယ်။ KIA ကပြန်လို့ပေးလိုက်ကြောင်းဂုံအောင်ရိုးက၎င်းရဲ့လူမှုကွင်းရဲ့စာမျက်နှာမှာတဆင့်ဒီကနေ့အော်တိုဘားလ29ရက်နေ့နေ့လယ်ပိုင်းမှာရေးသားတည်ပေးပါတယ်။ကျွန်တော်နဲ့ကိုတာလင်းမောင်နေကောင်းချမ်းမစွာနဲ့ပြန်လည်လွတ်မြောက်ခဲ့ပါပြီ။ကိုကြီးစောင်းလျှောက်ပေးခဲ့သူအားလုံးကိုကျေးဇူးတင်ပါတယ်ခင်ဗျားလို့ရေးသားထားပါတယ်။ဘာကန့်အခြေဆိုင်တရင်တောက်ကိုတာလင်းမောင်နဲ့ဂုံအောင်ရိုးတို့ကိုဘာကန့်မှာတိုက်ပွဲများပြင်းထန်နေစဉ်စက်တင်ဘာလ29ရက်နေ့စက်တင်ဘာလ30ရက်နေ့မှာ KIA တမဟာကိုတည်ရင်6ကဖမ်းဆီးခဲ့ခြင်းဖြစ်ပါတယ်။၎င်းတို့နဲ့အုပ်လုံးကျုံစွာရှိနေတယ်လို့ KIA ပြန်ကြားရေးရရှိဗိုလ်မှူးကြီးနှုတ်ဘူးကကချင်ပြည်နယ်ခြေဆိုင်သတင်းဌာနတချို့မှဆိုင်အော်တိုဘာလာစာမိုက်မှာအတည်ပြုခဲ့ပါတယ်။နေဦးတော်လိုင်းကလာမှာဒိုင်းသားလက်နက်ကင်အဖွဲ့ကသတင်းတောက်နှစ်ဦးကိုဖမ်းဆီးတဲ့ဖြစ်စဉ်ဟာပထမဆုံးကြိမ်လည်ဖြစ်ပါတယ်။နိုင်ငံတကာသတင်းတောက်များအဖွဲ့ချုပ် IFJ သတင်းတောက်များကာကွယ်ရေးကော်မတီ CPJ အပါအဝင်နိုင်ငံတကာမှမီဒီယာအဖွဲ့စည်းတချို့နဲ့ပြည်တွင်းမှမီဒီယာအဖွဲ့စည်းတချို့ကလည်းတရင်တောက်နှစ်ဦးကိုပြန်လို့ပေးရန်တိုက်တွန်းတောင်းဆိုခဲ့ပါတယ်။ဒ
တလားခန့်ကြာထိန်းသိမ်းခံရပြီးတဲ့နောက်ဒီကနေ့ပြန်လဲလုံမြောက်လာခြင်းဖြစ်ပါတယ်။နောက်ထပ်တင်ဆက်ပေးခြင်းတဲ့တရင်ကတော့မြ ாவ ရီကိုစကူလာတဲ့အောင်စရာစစ်ကြောင်တိုက်ခိုက်ခံရပြီးလက်နက်ခဲယမ်းများတင်ဆက်ရမိတဲ့တရင်ကိုတင်ဆက်ပေးကြပါတယ်။ခရင်ပြည်နယ်မြ ாவ ရီမြို့ဘက်သို့စကူလာတဲ့အကြံဘတ်စကောင်းစီရဲ့အောင်စရာစစ်ကြောင်နဲ့ဒေါ်လာယံပူပေါင်းတပ်ဖွဲ့တို့ယမန်နေ့အော်တိုဘာလ26ရက်နေ့ကအာရှလမ်းမကြီးတနေရာမှာထိတွေ့တိုက်ပွဲဖြစ်ပွားခဲ့ကြောင်းသိရပါတယ်။အကြမ်းမဲ့စကောင်းစီရဲ့ဓမ္မ55စကခ7ဓမ္မ44တို့ပူပေါင်းပဝင်ထားတဲ့အောင်စရာစစ်ကြောင်းနဲ့ထိတွေ့တိုက်ပွဲမှာခြေကားပြားရှခုအပါဝင်လက်နက်ခဲယံအများပြားတင်ဆက်ရမိခဲ့ကြောင်းသိရပါတယ်။တိုက်ပွဲတွင်တော်လိုင်းပူပေါင်းတပ်ဖွဲ့ဘက်မှရဲဘော်3ဦးထိခိုက်ဒဏ်ရာရရှိခဲ့ပြီးစကောင်းစီဘက်ကထိခိုက်သေဆုံးမှုစီးရင်ကိုတော့သိရှိရခြင်းမရှိသေးပဲစုံစမ်းနေတယ်လို့တောင်ပိုင်းစစ်တေတာကထုတ်ပြန်ထားပါတယ်။အဆိုပါတိုက်ခိုက်မှုကိုတောင်ပိုင်းနိုင်စစ်တေတာစစ်တေတာကွယ်အမှတ်3မြို့ဟာ32ကောဘရာစစ်ကြောင်းတက်စစ်ကြောင်းနဲ့မြို့ဟာ31လက်အောက်ခံကြားပြုတ်စစ်ကြောင်းရောင်းနေဒရုန်းထုတ်တပ်ဖွဲ့ Golden Eagle KNU KNLA Federal Win Justice Win နဲ့ Face Win တို့ကပူးပေါင်းတိုက်ခိုက်ခဲ့ကြကြောင်းသိရပါတယ်။မြ ாவ ရီမြို့မှာပြီးခဲ့တဲ့အော်တိုဘာလ16ရက်နေ့ကလည်းစကောင်းစီရဲ့အခိုင်အမာတဆွဲထားတဲ့၄ကိကောအမြောက်ကုန်းကဆွဲတဲ့ကုန်းစကန်ကိုတော်လိုင်းတပ်ဖွဲ့များကစကန်သိမ်းပိုက်နိုင်ခဲ့ပြီးတော့တတားလေးဦးတေဆုံးက14ဦးတန်ရာရရှိခဲ့ပြီးလက်နက်ခဲရဲအများပြတင်ဆက်ရမိခဲ့ကြောင်းတောင်ပိုင်းစစ်တေတာထံကသိရပါတယ်။အရင်နောက်နိုဝင်ဘာအဆုံးဖြတ်ထရန်နိုင်ရဲ့ငပုအဖေဖြောက်ပြီဆိုတဲ့တော်လန်စာရေးဆရာရဲ့ရေးသားထားမှုကိုတင်ဆက်ပေးပါမယ်။အကြောင်းကထရန်ကအကြွေးပြန်ယူမယ်လို့ပြောထားတယ်လို့အရေးချိန်တရုတ်ကြီးလှုပ်မရရင်ကိုရီတို့အဆင်ပြေပြီ။ဒါတက်သူပြောထားသလိုပူတင်နဲ့ပီးစလုပ်ယူကရိန်းဆေးရလိုက်ရင်ငပုအဖေပြောက်ပြီ။အဲဒီတော့ဘလန်ကထရန့်အတက်မဟာလာတရုတ်သွားဒါလာယာတက်တွေပြင်းဦးလွင်တိုက်မန်းဝင်နိုဝင်ဘာကာဂျိုးနဲ့မဟာလာစကဆဒိုးမဲ့အတန်လေးစောင့်မျှော်ကြည့်ကြရအောင်လားဗျာ။ဒါကြောင့်ထရန့်မဲအားပေးမယ်ဓာတ်စစ်ဖို့နိုင်ရစေချင်တယ်ဒါပဲ။ထိုးချိန်ဆိုမြန်မာထိုင်ဝမ်တောင်ပင်လေယူကရိန်းအစ္စရေးစီးရီးတွေကစအကုန်ရပ်တန့်သွားပါလိမ့်မယ်။ဒီအတွက်ထရန့်ထိုးတို့ပြောပြီးလုံးမဲ့မဲဆွဲနေမှာတော့သူမနိုင်မဲရှိပါမလား။ဒီမိုကရက်ကတော့ထရန့်နဲ့ပူတင်အဆင်ပြေပြီးအမေရိကန်ဂျိုးစီပွားထိခိုက်မှာစိုးရိမ်နေတယ်။ဒါကလည်းထရန့်မတက်စေဖို့စိုက်ဝါရီဇင်ဖြစ်မှာပါပဲ။ဘာပဲဖြစ်ဖြစ်ဘိုင်နန်ထန်ထရန့်ပါလဲတည်ပြီးသားမို့ဒီတစ်ချိန်နဲ့ကဘာကြီးပြန်လဲအေဂျင့်စစ်ဖို့ဘွဲဆုနေသူတွေကိုထိန်းချုပ်ဖို့ထရန့်မှထရန့်ပဲဆိုတာပါပဲ။အခုငပူးနေတာကြည့်အောင်။တမိုးပေါက်ကိုကလေးကပိတ်တယ်။ရှမ်းမြောက်ကိတ်အားလုံးရထားတယ်။မြ ாவ ရီမက်ကီဘာဆောင်ပေါက်တွေအားလုံးတားလာရတက်တွေကိုမဖြတ်ဘဲသွားမရဘူး။လိုက်စာကမ်ပိုက်တီပန်ဝါကလည်း KIA ငွေရပေါက်အားလုံးကိုတားလာရဘက်ကရထားပြီ။မကုတ်ကိုတင်းနီလာရေးဖားကန်းကို KIA ပိုက်လိုင်းကို AA ဘဘက်ဘဲကပိုက်ပိုက်ရှာမလဲအခုတော့ပြည်တွင်းမှာအခွန်မဲ့တွေဖမ်းလို့တယ်အဓိကကတာလာရတွေဝင်ဝင်မရအောင်လုပ်တာပဲဒါမှမဟုတ်ဒါတွေကငပုတ်ကိုဖျက်တောက်ထားတာငပုတ်ကမသိရှာဘူးဒီလိုဝါနဲ့ GDP ကတက်နေတယ်ဆိုပြီးပြောနေတာဝါစီမကြသေးရေငါမရှုံးဘူးဆိုပြီးပတ်ဆက်နေလှင်ရိုက်ဖို့ချောင်းနေတာအခုဂိန်းနူတို့ကဖျားသုံးစုကိုပါပိတ်ဖို့နန်ကွင်းကိုတီးတော့ရွှေပါးကွာငါမသိငါစကမ်းမကြစေရဂျင်းတက်တက်နဲ့အခုတည်းပပတ်ဆက်ဆက်တေးပြော်လို့ကောင်းနေတာမှမနေမတော့ပါလားဗျာတောင်ခံကတော့လက်နဲ့အလူတက်လူရနိဗ္ဗာန်နဲ့ကြီးပဲပြော။စာခမျိုးတုံးရေးစီမံချက်နဲ့အသေးဆက်ဆက်စစ်မှုတန်းလေးတွေကိုဘဝတဘာကိုအဖော်အများနဲ့ပို့ပေးနေရတဲ့တင်းနီလာအေးတို့လည်းမောနေပါပြီလေ။ဒါပြင်အန်ကတော့ငပုရန်ကြီးကိုရရရမန်းနေရတယ်ဗျ။သူချိုင်းရင်ရခိုင်ပြည်တစ်ကနယူးဇီလန်တို့နယူးအင်္ဂလန်တို့လိုနယူးရခိုင်ဖြစ်တော့မှလေ။ဒါကြောင့်မားလာခြေထားတဲ့ရရရဖျားတွေလုံးမဖြစ်လို့ဘာဖို့တယောက်ခေါင်းချင်ခေါင်းနေမှအသေးကြပါ။နောက်မြင်တဲ့လောက်ညာတကြောကတော့30မြင်းဆောင်20ခွန်တက်ဝေးမှကာတုံးလုံးနဲ့စပြီးတပေါင်းစုကိုတိုက်ရင်ဖွဲ့မယ်ထင်တာပဲ။နဂါးနဲ့ပကပနဂါးနဲ့တက်မနီဘလိုပဲညင်ညီပါလိမ့်။နဘာကားကိုဘင်းရင်အကုန်ရင်းဆိုင်ကြမှာပါ။မဆိုင်ရင်သူတို့အကုန်ဖေးထွက်နေရတော့မယ်။အတော်မခံကြတော့ပါဘူး။မဟုတ်ရင်တော်လန်ရေးပြီးမဟာလာလက်တက်တွေဖြစ်လာလိမ့်မယ်။ဒီလိုအဖြစ်ပြည်တွင်းပြပရောပြည်သူကရောဘယ်နည်းနဲ့မှဖိမကတ်မှုဆိုတာသူတို့သိဆုံးပါ။အချုပ်ကတော့ဗျာ။ညမ်းမာတွေရန်ဖြည့်ရင်ပိုချစ်ကြတယ်ဆိုတာကြောင့်ဗျာ။ဒါကြောင့်ခုလိုပွဲတွေဆိုပြီးချားနေကြတယ်လို့မြင်နေ။အားနေတာလဲပါမှာပေါ့လေ။အဲဒီတော့မအားတောင်အားလုံးဝိုင်းပြီးထောက်ကူကြ။ဒါမှပွဲစဉ်တွေပိုကြည့်ကောင်းလာမှာ။ကျုပ်တို့ညမာတွေကတကယ်ဖိုက်ရင်တွင်းနေပါတယ်အားနေလို့သာရံဖြစ်ချနေကြတာအခုစီပါရွာကအလောင်းတွေကငါတို့ပိုစီလုံးရမယ်ဆိုတာတက်တည်ပြနေတာပါပဲဒါကြောင့်အားလုံးအချွေးပြန့်ယူကြဖို့ပြန်ညင်းညွတ်စူးစိပြီးမဟာလာစကားစားတွေကိုရံဖြစ်ချချဖို့ပြန်အားမွေးထားကြတော့ဗျာဘွဲကနိုဝင်ဘာလောက်ဆိုစောစီပြတ်သွားနိုင်တယ်လေဆိုပြီးရေးသားထားတာပဲဖြစ်ပါတယ်ဟုတ်ကဲ့ပါခင်ဗျာအခုလို့ဆုံးတင်နားဆင်ခဲ့တဲ့သတင်းပိတ်သက်များကိုကျေးဇူးတို့ပဲတင်ရှိပါတယ်နောက်ထပ်ပြည်တွင်းပြသတင်းတော်လိုင်းဘက်တော်သားများရဲ့သတင်းများနဲ့တူပြန်လာခဲ့ပါမယ်အားလုံးပဲကိုစိတ်နှပြရှင်လန်းချမ်းမြေကြပါစေခင်ဗျာ